ဒီကကျွန်တော်လိုင်းနိုင်ရရွှေနေမှာကဆီယမာလေးကျန်ချင်းလို့ဆိုပြီးကြတယ်โอเคBye.
They say oh to me Hey now you have love over me Oh just to see you But you're my love you Show me Guess I got to joy Baby play my chicken And I got money See I'm not gonna They say to me This way up. Yeah, money, boy. Do I like that? Should be bad. Really want to see a mother. See you for you. Yeah, mommy, be only. Molly, hey. တိတ်ဆန်းအားလုံးတိတ်ဆန်း ဒီမှာ ဟိုဘောရုပ်ကစိုးမှဘာဖြစ်နေရလဲ ပုံကြီးလေး ဘာကြီးလဲလားဆရာမလေပြန်မအကြပြန်မလားမလွေကျမတို့ရှိရတဲ့ကျမတို့ရဲ့လော်ကြော်ကူးနေရမှာကြာဒါကြောင့်နင်တို့လည်းငါတို့ကျူးဖို့လည်းထားအောင်ကမနေအမှန်နဲ့တို့ကောတို့နဲ့အစင်းနဲ့ပစိုးကြတော့မှာပစိုးကြတော့မောင်းချက်လိုက်တော့နေရှိတယ်အေးလာမဘက်ကရေးကြည့်တယ်အော်ဆီယမပုံစံနဲ့ဖေးဖေးလက်လေးကမ်းလိုက်ပါလားမောင်လေးဟေးအဲ့ဒါဘာလဲသိလားမောင်လေးကစိုးတွေချစ်နေတယ်မောင်လေးတို့နားမလဲတို့လဲလာလာအထာပေးတာသူကအရင်တို့တွေ့တာလေအခန်းထဲဝင်နေတော့တာပဲဘာဖြစ်နေသူ့ဝစားတွေတိုင်းတိုင်းလို့ညီလေးအကိုတို့ဒီမှာတင်ဆက်မှုတွေလုပ်နေညီလေးမလို့ရှုပ်ပါဘူးဟာဘယ်တော့နောက်ဆောင်းလောက်လားကျမလေးကြီးကျမလာဘယ်လိုနောက်ဆက်ဖြစ်သွားလဲပြောပြောတာရွှေမို့မင်းလာခွာရပြောမင်းအေးသေးဒီမြလာငါ့ကိုမွေးတော်ရောက်ကြည့်တပုတ်နဲ့မိုးလင်းနဲ့ပြောနေမြလာအေးရောကျင်လာလားလိုက်လေအကောင်မအနားမှာသုံးမိတ်ဆရာကြီးနဲ့တွေ့ရတာတော်ရာရောက်ကြည့်ဒီမှာမောင်းတော့ကော်ဖီဘိုးရှာနေတယ်လို့တခုငါပြောတယ်အဝေးကြီးမသွားနဲ့ဆိုတော့ရှာရှိပြီးနောက်ကထွက်လာ
အញ្ញံပဲဟိုမှာလင်းရစိတ်ဆိုးနေပြီ ထေရီလာရှောင်းတဲ့လို့ဝဲဘောဒီဘုချစ်သူရှိရဲ့ဝင်ပြောပါလားလို့ရိုးရိုးနဲ့မတာကိုပြောပြီးပြီးလိုက်တော့တကယ်စိတ်ကကြည့်ဘယ်မေကလေးမမချစ်ခဲ့ဘူးရောတသာကပေါ်ရီဆရာမကိုဝဲကဘူဒီ ရှင်တို့လည်းပြေတော့မှကျမလင်းကဟိုမှာငါမ